Then do don't have a be in the batter do they be in Gagan Georgi Bo. Low the mialo do you like to see Bobet and Tony Yarding and Muebo. Then do the ways are local, low guy need it. So Gila told you Babe Bo. Georgi, hello, do you like now, chef? Just see it and they are leaning yo. เอ๊ะก็เทมอบอซีชีเดตะเทจีมาตะมีเนี่ยวชีเดกวยซานเนี่ยวเมสีจาติมวยดิมองปั่นซีโบชีแกจาหมูกูกูยามมูนี่บีอ๋อยามเนี่ยนี่ผิดนี่บีอะหลอเราผิดนี่บีล่ะหมูกูยามมูนี่บีอ๋อกูมัวอะไรกว่าอินเตอร์เนชั่นแนลมานี่ลาไปแล้วเราเลยดําตอกไหนมุล่ะ อ่ะส่วนกูมายอกจ้าไม่ปิดตาโหลเว้ยเนาะอ้าวอ้าวหมูตลอดๆๆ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 
กูมอนูล่ะดิอืมนูบีนูบีวะวะละเปวะละปะปะปะผิดละเอ๊ะกูมอนอย่างซูล่ะเอ๊ะกูมอบ่าวซูล่ะเลยอืมบ่าวซูมาเลยดิมึงบ่ซันเลยจิยอมเลยโอ้มายก็ดมึงอ่ะบ่รู้ผิดละมึงบ่รู้ผิดละมาเลยกูมอเวตองเย็นทาไปแล้วกูมาเลยจิยอมฮะกูอะละบ่รู้ผิดละมึง กูมอยกเส้นซ้ําเหมือนกันนี่ไม่จิบูล่ะซ้ําเหมือนกันเนี่ยมาส่วนหูเตี้ยวเนี่ยเดียวม้าတော့มั้ยส่วนลีดีไตเตอปั้นม้วนลีดีจุยเดปั้นอู้ดีจักเวอะกูแหละไอ้หลูนี่ผิดอะไรมันมูวี่ซีนอิสรีลลี่ดิอะกูอ่ะตะเกเลโอ้ไอ้หลูนี่บลูโลผิดมาแล้วมูกูมอชอบนักกันไล่ตาเลยฮะชอบนักกันกาวยินลีอิสกาวยินกูมอเหมี่ยวเมี่ยนอีไอ้เนี่ยดิดูมีอีเนี่ยตะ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 ดายะบลูผิดอะไร
啊啦哩，南洋一路就标价。Oh my god！ 南洋一路就标，我摸啊，哎标你嘞，贴你啊，摸。嗯，当年咯，当年标贵。我没事，我来演你面呢。没那么呢，爸妈来把他找来么？为了面啊，苦挨闹的。记了，我们隔天呢，关你这个门呀。面啊嘞，哇，阿弟吧嘞，我母啊，俺都过年面呢，说，我底下没了面嘞，好大碗没给我。哦，母，我刚看到八楼的嘞，这苦做人表呢，过挨个羡慕来没？哦，俺都表呢，表面啊不做呢，羡慕一百八来。呀，你来挨闹的呢？哼，隔天呢，关这门。阿弟嘞，喏。母王阿路给嫂姑娘背你啦，都得顾别做，阿路嘛打完气，阿样对象没你啦。妈哩，爸妈谁不明呢？先侬要怕哩，侬那里带来张那里，母比了一表啊。母阿路爸爸爸表。嗯，爸啥路嘛嘞？他妈路啥啥路带我？爸哩啥路带你路？哦，都母比一表带来哩，哎呀，我妈是的，哎呀，肯定有怕来的，表高你有怕来的，表啥都哎你有出不来的。嗯，老太，哦，你哎你有来来来的。老太，你妈是不计较，阿妈唱他来。好好好，母，你妈不计较，阿姨又不叫了，就，你那边阿妈咪阿你了。哦，是啊嘞，阿妈是侬要快要嘛哩。哦，哎，没嘛他不，阿比哦，爸别的。嗯，阿比哦，这嘛这边礼拜比哦嘛，都母啦啦，我太想你来的。嗯，我这边礼拜啥？嗯，我这边拜啥子？母阿妈阿妈我。不讲，没得把生路哩，把路么生来叫没人哩。哦，没生那边没哩过。哦，么好哩，我明嘞我。地家我没了吧，那把湖北就买了，我没眼嘞。那哩，爸妈谁不明嘞？新罗要快，老妈穷啊哩。你爸哦，新罗来哩，谁不来代表啦？这妈他妈不读嘛嘞，没睡觉。哦，木，哎，给啥子路？哦，木路进了路，以前侬阿皮开的给啥子路哩？啊，哎呀，没嘛地多路，把我跑你啦！啊，都叫俺路进了奶奶哩年边哩路吧。哦，新罗没嘛走路哩，这妈他哩也得苦表我们。怎么哩？新罗要跑，好在我跑到你呀！新罗没买呢，没设备的。哦，都罗几呀哩？怎么我没几户人呢？哦，哎，给啥？我新罗跑新罗，新北站哦。我当年怎么查的呀？没刚骗你。哎，这都谁查吧？我今朝给啥？我今朝新买的。我今朝今朝没买，我白呢。哎，你讲他们也叫？哼，顾佳怡。呀。新罗呢？好没买呢。把给啥？白你买多少呀？不老不大没事的。嗯，没吧，我呗，高了哈啦的。哎，没有得要穿多少年吧，没多吧，我。累你啦，把我高了哈啦的，哈？怎么？新农民要挨你没嘛的，不大没事的呀。这马路啊，这马路等眼睛不顾，新农那股老叫看，来看他味道，喏。哎，这马路等眼睛的，挨你没嘛，把一年一样活的呀啥，点掉他味道。哼，新农了，挨你没嘛，一堆年样啥，你前天你嘛包，好得嘛？白养你，哦，冇好吧？唔，冇好吧？我真系养咯，我都顶唔啦哈！都为咗你，你养白养你出来嘛？我睇睇佢个咩味啦冇？我睇下你养，嗯，咩味？嗯，哈哈，哎呀，先白养多过嚟做，你看下不？哎咧，我每顿眼睛啊，我都对住比数码度咧，问看下咯嘛啵，我问看嘛咧？代表。哎，白娘，新娘把她搂大了。哦，俺都给啥讲多了，没呢，俺那美国也给啥讲多了。你干嘛？这么困难把啥搂了？新娘把新娘都行路多，没好路了。哼，哎，明白了，俺好办。哎，过去都来对的，没养我都是连娘都来对的，没弄明白的。哎，没路么表呢的，对嘛？哎，这个美国一年没把她打了，俺那把她打没乌。新娘把她打没乌，新娘明白了，多对的，哎，把老板娘把多对的表。哦，哎，这个民国爷爷叫地震路的，哦，都嘛爱闹事啦，爬楼楼大嘞，哦，那个家表大哦，家米啦，啊，那里地震路没么路走路，俺都躲了吧。哦，俺说嘞，新路牛的高比山高没哩，哈，爬楼好危险，半夜我躲没啊嘞。牛的嘛，躲住的，没路对我嘛走路。顾正义，顾正义，啊，哎呀，新路没有大嘞，不好啦。哦，没好包地耶，不好大嘞，倒嘛嘛嘞，喏。我说有的大吧，那我来多么对着吧，喏，这家家干侬阿妈干嘛的，喏，多么对着。
ရှင်ထပ်ပြီးသွားတွေ့ချင်ပြပါမတွေ့ချင်ပါဘူးမတွေ့ချင်ပါဘူးအေးတွေ့ကြည့်လေတွေ့ကြည့်လေတခါတော့နောက်တစ်လို့ကိုကြော်ရင်းတော့ရှင်တက်စားတော့မိတော့မယ်မိတော့မယ်အေးပါရှင်အဲ့ဒီမိန်းမနဲ့ဘယ်လိုပတ်သက်နေရလဲဟမ်ရှင်တို့နှစ်ယောက်အဲ့ဒီမိန်းမနဲ့ပန်းချန်ထဲမှာချင်းတွေ့နေရဆိုโอ้မဟုတ်ပါဘူးကွာမင်းကလည်းမင်းဘာလို့ရှောက်ပြောနေတာလဲအဲကောလာဟာလာတွေဟမ်လိမ့်တာဟမ်ဘာကောလာဟာလာမှာလဲเนาะကျမတို့ရဲ့တငယ်ချင်းပူပူကိုတိုင်းမျက်စိနဲ့တွေ့ခဲ့တာเนาะဟမ်ရှင်တို့နှစ်ယောက်အဲ့ဒီမိန်းမနဲ့စပြီးပတ်သက်နေတယ်ကွာပူပူကိုကျမတို့ကနောက်ရောက်ခိုင်းလိုက်လို့လွတ်ထားပြီးသားเนาะအဲ့ဒီနေ့ကအဲ့ဒီမိန်းမဘာအင်ဂျင်ဘာရာဝတ်တယ်ဆိုတာပူပူကအားလုံး report တင်ပြီးသားရှင်ပါလိမ့်ချင်သေးလေဒီမိန်းမတော့အားရနေပါဘာအားရနေရလဲဟမ်ကျမတို့ကတော့เนาะအဲ့ဒီမိန်းမဘာအင်းကြီးဝတ်ထားလဲဆိုတာပဲသိတာเนาะရှင်တို့ကတော့အဲ့အတွင်းငယ်ရောက်ဘာရောင်လဲဆိုတာပို့တိမှာပေါ့ဩမင်းကလည်းကွာဘလို့အတွင်းငယ်ရောက်ဘာလဲဘလို့သိမှာတော့အဲ့နေ့ကသူလာတော့ဘာရောင်ဝတ်ထားမှန်းတော့မသိဘူးဩဘာရောင်ဝတ်ထားမှန်းတော့မသိဘူးဆိုတော့တွေ့ရောတွေ့ခဲ့မလားဟမ်ပေါ်ပြီပေါ်ပြီဟမ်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 ဟ
မူကလိုက်ချင်တယ်ဆိုလို့ကိုကခေါ်ရလေမူကိုမတက်ပြတ်သားသားပြောနော်တောင်ဝင်ယူမလားမယူဘူးလားအခုမိုးမှာကိုဝင်ရှိနေပြီ What What Oh my God Really ဟုတ်တယ် Break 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 neck ဟုတ်တယ်ဟုတ်တယ်ဒုက္ခပါပဲကိုမအဲ့ဒါဘယ်လိုလုပ်မှာလဲပြောတောင်ဝင်ယူဆိုရင်မူတရားဆွဲမှာနော်ခုကအသက်18နှစ်ပြည့်နေတာမဟုတ်ဘူးအဲ wait မူက18နှစ်ပြည့်ပြီးွားပြီလေမူမပြည့်သေးဘူးလေပြည့်ဖို့တရားလိုသေးရဲ့ What ပြည့်ဖို့တရားလိုသေးလားဟမ်အော်ဆိုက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 ိုဘာလို့ပေးရမလဲမူကိုမောင်မူတောင်ဝင်မြူချင်လဲရပါတယ်ဒါမှလေဘိုက်ထဲကကလေးကိုမွေးဖို့တော့ကမူအတွက်စရိတ်လိုတယ်ဟိုအဲ့တော့ကိုမောင်မူပေးထားတဲ့တိုက်နဲ့ကားကိုမူနာမည်ပြောင်းပေးလိုက်အဲဝေဟိုမူက18နှစ်မပြည့်တော့ပြောင်းလို့ဘယ်ရအောင်မလဲမူရဲ့18နှစ်ကမနှက်ဖန်ဆိုပြည့်ပြီလေပေးရနေဆိုရင်18နှစ်ပြည့်သွားပြီဟာ Oh my god မလေးတို့ကိုကြီးတောင်းမှန်ပါရဲ့ကွာ I'm so sorry ပါအဲကိုကြီးဟိုတယ်ကိုလည်းမယူတော့ပါဘူးကွာအ sorry ရဲ့အဲ့လိုဖြစ်ပြီးနေတဲ့ကိစ္စကိုကိုကြီးရဲ့ဟိုဟိုတယ်မယူဆိုပေမဲ့လေကိုကြီးကိုအိမ်တော့ပေးပါလားကွာဟမ်ကိုကြီးအိမ်အဲ့ကဘာလို့ဘူးကိုကြီးငွေအရန်အမြန်လုံနေလို့အိမ်ကိုရောင်းမလို့ဟိုဟိုတယ်ကိုရောင်းမယ်ဆိုလို့ရှိရင်ကြာနေမှာလေဟိုကိုကြီးအိမ်ကိုရောင်းမယ်ဆိုရင်ကိုကြီးတယောက်တည်းယူမှာမဟုတ်တော့ဟိုညီမလေးတို့လည်းအချိုးကျကျမျှပေးမှာပါကိုညီမလေးတော့ငွေမလိုဘူးလေဟိုဖေးကြီးထားခဲ့တဲ့ဘန်နဲ့ကပတ်စံနေရဒီဟိုတယ်ရရပတ်စံနေကုန်လို့ညီမလေးတော့ easy ပဲလေဟောနင်တော့ easy ဆိုပဲငါဒီမှာငွေအမြန်လိုနေပြီဟာဟာကိုရေလိုလိုမလိုလိုမသိဘူးသွားအိမ်ကတော့မရောက်နိုင်ဘူးအိမ်ဆိုတာရောက်မမဟုတ်လေနေဖို့တဲ့ကိုရေငါနင်တော့အချိုးကျကျပေးမယ်လို့ပြောပြီးပြီနော်ငါလည်းတားဟာငါအတွက်လည်းစဉ်းစားပေးကြအောင်ကဲအဲ့ဒါဆိုလေကိုကြီးကဘာလို့ပတ်စံအလားအသေးနဲ့လိုနေလဲပြောငါရောစရာရှိလို့ဟာပြောစရာရှိလို့ကိုကြီးနှလုံးခိုင်ကြိုင်ကြိုင်နေရလားဥပဒေနဲ့မကင်းတဲ့လက်နဲ့မလုပ်နဲ့လေဟိုနှလုံးမဟုတ်ဘူးအခုကတလုံးဟာတလုံးဘာလို့လဲမသိဘူးကိုဘောလုံးဝဲတိုင်းငါအဲ့လိုဘောလုံးလိုတလုံးတော့လိုဒိုင်မျိုးမဟုတ်ဘူးခုကိစ္စလူဂျုံဘောလူဂျုံဘောဘာကြီးလေဟာဟုတ်တယ်ကိုကြီးလူဂျုံဘောဆိုတာဘာကြီးလေညီတို့ငါ international လို့မပြောတော့ဘူးညီမလိုပဲတဲ့ပြောတော့မယ်ဟိုမာကြီးမိုးမာငါနဲ့ရတဲ့ကိုဝင်ရှိနေပြီတဲ့ไปบ่ไปบ่งากูมีเนบีโอ้งาปูญีจะบ่าวฮะแกจะบ่าวฮะเอามีเอามีมันโลปูญีมันโลแกมาแลกูเนี่ยอยู่ไล่ดอกอ่านูๆๆไอ้แค่ไม่อยู่ไหนบ่าวไอ้แค่แลไม่อยู่ย
ရမလားအကူကြီးကလည်းဟုတ်လားစဉ်းပါဟုတ်ငါကငါပြောပြနားထောင်ဟွာဟိုတကယ်ငါ तू နဲ့ဘာမှဖြစ်ခဲ့တာမဟုတ်ဘူးဟွာငါငါမိုးပြီးတော့အိပ်ပျော်သွားတာအဲ့ငါနိုးလာတော့မှ तू က तू နဲ့မှားခဲ့တယ်ဘာညာဆိုပြီးငါ့ကိုပြောတာဟာဒါဆိုဒီဆောကပက်နတီကိုအလွတ်တယ်ပြီးကိုကြီးကကန်ဖတ်သွားတာဟုတ်တယ်ကိုကြီးไอ้สอลูเลยเนาะกูจ๋อรู้กูซอรู้เนี่ยแหละผิดแค่อ่ะโอ้ my god ไอ้กองนี่เนี่ยแกผิดแค่เลยดิฮะล่ะฮะบ้ามุเลยกูเหโหผิดแค่เลยสร้าโหโหยี้ซ้าผิดแค่เลยกูบอกอ่ะโหลูผิดตามหมดป่าวอ๋ออะกูเลยจี้อ๋องเลยง้าโหยอเจี้ลาตองนี่แหละง้าอะจ๋องไอ้ย้อมมุโลปะสันอเมียนลูนี่โหลนู่นมุโลชิง้าโหเตียซวยโลชิง้าอินเตอร์เนชั่นแนลถองจ่านี่มาอะมะเลยอินเตอร์เนชั่นแนลถองจ่ามุเมียนมาปีมาจ่ามาเมียนมาปีมาจ่ามาเมียนมาจีเมียนมาจีเดี๋ยวบอกฮะง้ากูญีจ่าบอกอะจ๋องไอ้ย้อมมุโล help me กูญีจ่าบอกฮะကိုကြီးကအင်တာနက်ရှင်နယ်ပတ်လာရမလားအဲ့တော့ဒီလောက်ညင်ခံကိုညင်ကိုခံလာငယ်မသွားမယ်ငါတို့တော့မရောပေးနိုင်ဘူးလာငယ်မဟာတို့ကဟာ Oh my daddy look at yourself help me please help me daddy ဟာဂျိုဒီမင်းဘာတော့ကလာပြေးပြန်လဲဩတို့ကပြေးလို့မဟုတ်ပါဘူးကွာမင်းတို့လေးယောက်တော့အဆောင်လက3လကစီငါလာပေးတာဟာတကယ်ပြောတာဗောခင်ဗျာထိုင်းဟုတ်ထိုင်းထိုင်းဟုတ်လားငါလည်းကူညီရအောင်မင်းကမဟေတီရဲ့အကိုလား yes yes ဟုတ်ပါငါတို့ကမှုရဲ့အကိုလေးယောက်ကွာ4 brother nice to meet you bro oh my god no hand no hand ဟဲ့မင်းတို့ငါတို့ကမိတ်ဆက်ဖို့လာတာမဟုတ်ဘူးမှားလားอ้าวนะแม่นกาอีกว่าบิบิดราโกโอเคโอเคโอเคเดี๋ยวกูตึ้ง1000เนี่ยตึ้ง4000ง้าก็ตองหน้าล่ะแหมแม่เนี่ยตอกจานี่วนนี่ไปได้อ่ะน้องซงตึ้ง1400ตึ้ง4000ไอ้ตึ้งน่ะโกยมามาชื่อเลยบะมาละปะสันอ่ะอ่ะจองนี่รู้ไอ้ยางรู้ပြောเนี่ยเลยไอ้นูยางไม่รู้ไม่อยากเลยไอ้เกลือไอ้ยางน่ะตึ้ง5000เหมือนกันมาโกยอยู่4000เหมือนญาติรู้ท่องแล้วบาลูลงมาတော့โหไอ้เนี่ยฉันเนี่ยตึ้ง1000เว้ยปอกดาเลยอ๋อบาละสงมาไม่รู้บ่าวจม้าอ่ะเลยชินรู้สีหน้าตั้นๆเนี่ยกูเนี่ยအဲ့လက်ဆောင်မှမလို့ချင်းမူပါလေဟိုလက်ဆောင်ဆိုပေမဲ့လေဟိုလိုမျိုးလက်ဆောင်ပြောတာမဟုတ်ဘူးဟိုမူကိုကျွန်တော်တို့ကဟိုပတ်စံပေးဖို့ဟာရှင်းရလေပို့ဆိုတာပေါ့ဟာပြီးအောင်မင်းမပြောတယ်မဆိုတယ်နဲ့ဘာတွေပြောနေလဲဟိုဒီလိုပါမူရေကျွန်တော်တို့ကမူကိုလက်ဆောင်ပေးချင်တာဒါပေမဲ့မူပါကြိုက်လဲဆိုတော့မသိတော့လေအဲ့ဒါမူကြိုက်တာဝယ်ပါစေဆိုပြီးတော့ဟိုကျွန်တော်တို့ကပတ်စံကိုပဲလက်ဆောင်အဖြစ်နဲ့ပေးတာပါမြူရဲကော်ဖီတိုင်းလားဟိုမြူရဲမှာနော်ဟမ်ပို့ရလောက်လိမ့်ညာရှင်းလို့လောက်နော်ညိုရှောင်လဲကော်ဖီဆိုင်ကိုသွားလာဟုတ်တယ်မလားမမပြောဟာဟိုဟိုတီးရအဲ့ဒါဘလို့တိတော့တီးရဘလို့တိရတယ်မဟုတ်နဲ့နော်ရှင်တို့စီးသွားတဲ့ကမှာ GPS တက်ထားပြီလား GPS ဟုတ်တယ်ဘယ်တော့တက်ထားတာတော့တင်းရောရေဟာမေးကြီးဘေးကြီးတီးအဲ့ဒါဘေးကမင်းမိုင်းလေကိုတော်ဒါတီးရောအမေလေဟာကျတော့သိပြီဆို။အိုးကိုကျော်ဘလို့ဖြစ်နေရလဲ။သမီးတို့အဲ့ကောင်တွေကဘယ်လိုရေလဲ။အိုးမေဟီဒါသမီးတို့ယောက်ျားလေးလေ။ဟုတ်တယ်မေဟီရဲ့ဒါသမီးရဲ့ခင်ဗျဟိုကုဇော်ကြီးရဲ့အဟိ။အိုးငါသမီးရေတော့မအိမ်အောင်နေပါလေကြာလို့ပါလား။ပြောပါကွာ။ပြောလေ။မင်းတို့ရဲ့ကျော်စော်မော်စော်ဆိုတဲ့ပိစောင်ပျောက်ရှင်းကြအောင်ဟာ။ဟေး။ဘာကျော်စော်မော်စော်လဲ။ရှင်းအောင်ပြောလေ။ကျော်ဆိုတာကျော်ကြီးကိုပြောတာကွာ။ဇော်ဆိုတာဇော်ကြီးမော်ဆိုတာသူတို့နဲ့ပတ်သက်ခဲ့တဲ့မော်ကြီးကိုပြောတာကွာဆောသူတို့မျိုးရဲ့မိန်းမတွေပေါ့ကွာဒီတိုင်းတော့မိတ်ချင်ပါဘူးဒီတိုင်းမိတ်ချင်ဘယ်လိုဖြစ်ချင်လို့ဟွာလေဟွာပါမိသားစိတ်ဒီလိုက်မယ်နော်တမီးရေဟေးဟာတမီးရေငါးခုနေဘူးLarry, Larry, me Larry. Yo somos sonhão che chang ni ye cho ya cho ri phi cha. Tu mo ti ve dai dai le tai kwe wen cha de pyatana ri le pa. Lu le lu chwe nyao ye chwin ha khou ya cha sha ya ta lwe chi ba. Lwe yin lwe yin lwe bi yin ba ri sa phin ma.就走莫走鸟也叫你也就要就离皮家 Do up, do up, be be, day day, lead, I pray when jar, if you're not really bad Lule, lute, nyao, ye, drink, ha, ko, ya, cha, cha, ya, ta, lue, ji, ba Lue, ye, lue, ye, lue, be, ye, ba, recep, ye, ma